ပြန်လာပါပြီရှင်ကြည့်တော့ဗောနေတော့ဆရာမကြီးလေဆရာမဆရာမရောက်တဲ့အတန်လေးတွေကကိုယ်နဲ့မတူဘူးအများကြီးပဲပြေးတက်ကောဖြစ်လဲပြောရလေးတဲ့ချိုးပြီးတော့မလဲကိုရဲကြတော့လိုက်တူလို့မရဘူးလေအတန်နေပါလေဆိုတာရှင်လို့မရဘူးမလားရှင်လို့မရတဲ့ရလေးမျိုးဆိုတော့တစ်ထက်မှာတကယ်သွားတွေ့တာမဟုတ်အတန်ရယ်ဆန်ရယ်ကန်ရယ်ညံရယ်အတန်ကောင်းတာရှင်လို့မရဘူးသဘင်ကောင်းတာကိုရှင်လို့မရဘူးသူညံကောင်းတာရှင်လို့မရသူကန်ကောင်းတာကိုရှင်လို့မရဘူးတစ်ထက်ကအဲ့ဒါကွက်တိအခုချိန်မှာအဲ့လောက်တိုင်းတာကြတာဘယ်လိုပြောလို့ရမလဲကိုရီရိုက်တော့ဆိုလို့ရှိရင်ကိုရီတကယ်စီးပွားတက်တဲ့အချိန်မှာဆိုတော့ဝယ်ဆုတာပေါ့မဟုတ်စိတ်နေရောရွှေတွေရောမဟုတ်အကုန်လုံးဆုတယ်ဟိုကဗလဲတစ်ဆက်တစ်ဆက်ဆိုမဟုတ်လက်ကောက်လို့ဆိုငါကြက်တာပေါ့နော်အဲတမျိုးတစ်ဖုံတော့အဲ့လိုမျိုးလေးပေါ့နော်စုံဝင်တဲ့တို့စိတ်နေပါလေဆိုလို့ရှိရင်တို့တစ်ဆက်စာပေါ့အဲ့လိုမျိုးပေါ့နော်ဗရမားတွေဆိုတစ်ဆက်အဲ့လိုမျိုးလေးဝယ်တာပေါ့ဘလောက်တိုင်းတာတွေဆိုလို့ဆိုတော့ပြောလို့မရဘူးမရှိတဲ့ချင်းလည်းကိုရောင်ပြစ်တာဆိုတော့အမှတ်ထားမိဘူးဒီကြားတော့မတ်တက်နေတော့ကြိုက်ဆုတယ်ပေါ့အာအမတက်ကတကယ်စုတာပါတက်တက်ကသူကဝါသနာလည်းပါလေအဲတွေ့မောင်းလေနေဘလောက်စုပြီးໄວလဲစုနော်ဝယ်ထားနော်အဲ့အဲ့လိုသူကချစ်စရာကောင်းတယ်အဲ့လိုတွေပြောတာဟုတ်ဟောဒါသူလည်းဒါကြီးရောင်းနေတယ်မောင်းပါဟောကြီးလိုက်ပြီးကြီးပြစ်လားအကြည့်တာဗောမလေးသူဆရာမကြီးလေသူကသူ့ကိုဘာလို့ပြောရမလဲဆိုတော့ဆရာမဆရာမရောင်းတဲ့အတန်လေးတွေကကိုယ်ရင်းနဲ့မတူဘူးသူကပြေးတက်ကောဖြစ်လဲပြောရလေးတဲ့ချိုးပြီးတော့မလဲကိုရဲကြတော့လိုက်တူလို့မရဘူးလေအတန်နေပါလေဆိုတာရှင်လို့မရဘူးမလားတကယ်ကိုရှင်လို့မရတဲ့အရာ၄မျိုးရှိတယ်ရှင်လို့မရတဲ့အရာ၄မျိုးဆိုတော့တစ်ထက်မှာတကယ်သွားတွေ့တာအမောက်ရှင်လို့မရတဲ့အရာတို့ဒါတို့အမေတွေဘာကြီးတယ်ပြောကြတာလူမားတဲ့အမငငယ်တော့ကဘာလဲဆိုတော့ကိုယ်တငငယ်ချင်းပေါင်းသူနဲ့ပြဿနာတက်တယ်ရံဖြစ်တယ်ဆိုလို့ရှိရင်ကိုယ်စိတ်ဆိုးတာတောင်းနေမှနဲ့ပြန်လာရှင်အဲ့ဘာကြီးဘာဖြစ်လာတငငယ်ချင်းနဲ့ရံဖြစ်တမီးကိုလိုက်ပြန်တမီးလိုက်ရှင်ဆိုတမီးရဲ့အဲ့ဒါကိုယ်ကဂုံယူရမှာလူမားလေးရှင်လို့မရတဲ့အရာ၄မျိုးရှိတယ်ကိုယ်ငယ်တော့စဉ်းစားပါလေရှင်လို့မရတဲ့အရာဘာတွေလဲဆိုတော့အဘဘာပြောပြလဲဆိုတော့အတန်ရယ်ဆန်ရယ်ကန်ရယ်ညံရယ်အတန်ကောင်းတာရှင်လို့မရဘူး။သဘင်ကောင်းတာကိုရှင်လို့မရဘူး။သူညံကောင်းတာရှင်လို့မရဘူး။သူကန်ကောင်းတာကိုရှင်လို့မရဘူး။ထက်ထက်ကအဲ့ဒါကွက်တိအခုချိန်မှာရှင်လို့မရဘူး။ဒါပေမဲ့ဘာဖြစ်လဲ။အတုတော့ယူရတာပါသူ့ကို။ချစ်တယ်ချစ်လဲချစ်တယ်အတုလဲယူတယ်သူ့ကို။ရမ်းချစ်တာ။ပြန်အောင်မြင်လာ။အာသူ့ရဲ့အောင်မြင်လာပါတော့။သူ့အတန်လေးတွေရာလေးပစ်တက်ကိုလေးငိုရက်ချစ်ပြီးသားကွာ။အချက်မှာအတန်လေးကလည်းပျော်ကြွားသွားတာခါကျသူများဝယ်ချင်းတော့။ကိုရီးယားကိုရီးယားကိုစတိုင်နဲ့ကိုပေါ့အဲ့လိုမျိုးပေါ့။အဲ့မထက်ကတော့သူ့အတန်မျိုးပေါ့လား။အမမရတာအတန်မျိုးနဲ့ဒါပြည့်တက်တွေဖြစ်ကြတာ။အေးဟုတ်ပါတယ်။ကိုချစ်တယ်ဆိုတာလည်းကျေးဇူးတင်တယ်လေပြည့်တက်ကြီး။ကိုလည်းပြည့်တက်ကိုအဲချစ်တယ်။မချစ်။ကိုရယ်ဆော့ဆော့အတန်မျိုးနဲ့ဒါပြည့်တက်တွေဖြစ်ကြ။အဲလေအဲ့လိုနော်။မမေ့နေရပေါ့။ကြည့်ခုထပ်သွားလို့ဘလောက်ပြောတာ။အာပြောတာပေါ့။အဲ့ရဲ့ဖီးရလေတကယ်ကိုလေကိုပစ္စည်းကိုကိုဈေးရောက်တော့မောက်လည်းဈေးရောက်လာပါတက်တလုံး။အဲ့ဆိုကိုဈေးရောက်ရင်ကိုပြောတယ်လို့မျိုးပေါ့နော်။ကိုပစ္စည်းကိုကိုရောက်ရတာကမလားပေါ့။ဒါအာပြောတာ။ဘာလို့လဲဆိုတော့ဟိုဒီပစ္စည်းတစ်ခုထပ်သွားလိုက်ဆိုတော့သူကတန်ဖိုးပေါ့နော်ဒီပစ္စည်းတစ်ခုရဲ့ဟိုပါပေါ့တန်ဖိုးဟိုငဲတယ်များတယ်ပေါ့ပြည့်တက်ကကို့ချစ်လို့အားပေးတာလေအဲ့ဆိုတော့သူဟာတအားဝမ်းတာလာပြီးတော့သူဒီ sanction bread တွေလည်းဝမ်းတာတယ်နောက်ဒီပြည့်တက်ကလည်းဟိုကောင်းတဲ့ပစ္စည်းလေးတွေရောက်သွားဆိုတော့ပေါ့နော်ကိုကဝမ်းတာနှစ်ဖက်ဝမ်းတာလာပေါ့အဲတန်ဖိုးကြီးဒါရန်ပစ္စည်းဆိုရရောက်ထွက်ဖို့ကလည်းမလိုဘူးနော်ဟုတ်တာပေါ့ကိုဘက်ကတော့ဒါဘယ်လိုလေးဟိုပြောရောက်ပေးရလဲအော်ဟိုရပါလေကိုကတော့ဒီဘက်ကစိန်ဆိုင်ဘက်ကသူတို့လည်းဈေးရောင်းကြတယ်လေအဲ့တော့အမောက်ကကိုကလည်းရောင်းကြတယ်ဟိုဘက်ကဝယ်တဲ့သူကလည်းပဲဈေးနှုန်းကိုမမှန်ကန်ကန်လေးနဲ့ပေါ့နော်ဟိုပါရပြီးတော့မှသူတို့ကလည်းကိုယ်စစ်ခိုင်းတာပေါ့ဘာလို့ဆိုမထက်တော့ဆိုလို့ရှိရင်လည်းစစ်ပေးအောင်တော့ဒီဟိုကလည်းရောင်းပေးရတဲ့သူတွေကစစ်ပေးရတာပေါ့နော်အဲ့ဒါဆိုတော့ဟိုမမှန်ကန်ဖြစ်အောင်ကိုကလည်းဒီဘက်ကိုလည်းစစ်ပေးလျှော့ပေးလိုက်ပါတဲ့မဟုတ်ဘက်ကိုလည်းယူပါအဲ့လိုလေမျက်နှာချိုးတွေတွေ့ရတာပေါ့ဟဲ့အဲ့လိုပေါ့နော်ဒါရန်နာပီစုကဝန်နာပါပါတော့အိုးတော့ဆိုအမောက်ဆိုတော့အဲ့လိုမျိုးပေါ့နော်ဒီဗာလဲစိန်ကြတော့ဟိုပါပေါ့နည်းနည်းတန်ဖိုးကြည့်တာပေါ့အမောက်ရွှေကြတော့နည်းနည်းကိုစုတယ်လေအမောက်ကာတကားရဲ့လည်းဆိုတော့လက်စွပ်တခွင်းဝင်လိုက်တယ်ဒါကမှကာတကားရဲ့လည်းဆိုတော့လက်ကောက်တခွင်းဝင်လိုက်တယ်အဲ့ဆိုလက်ကောက်တွေအများကြီးအဲ့လိုဆိုငါချက်သားဆိုတော့ဗာလဲဟိုကအကွင်း30လို့ပေါ့အဲ့လိုတွေဝတ်တာလေအဲ့ဒီလီဗရီမှာအကွင်း30ဆိုစိန်နဲ့စွပ်ဆိုချင်တာ30ဆိုတခွင်းထဲတယ်လေးဝယ်တာပေါ့အဲ့လိုမျိုးလေအဲ့ဒါနဲ့ပတ်တလို့ယဒနာစုတာနဲ့ပတ်တလို့ဟာတာလေးတခုပြပြအမအတခုအတွေ့ချုပ်နေပြပြပါပါနော်ဘာလေးပြပြကျင်တာလဲဆိုဟိုလုံးကကိုရီကာရိုက်တယ်ကာရိုက်တယ်ဆိုအမတော့ဘာဖြစ်လဲဟိုဘလဲလက်စွပ်တွေဝယ်တယ်လက်ကောက်တွေဝယ်တယ်ပေါ့နော်အဲ့လိုဝယ်ပြီးစုထားကြတာပေါ့လူဆိုတော့အမြဲတမ်းတက်နေဦးလေဟုတ်တယ်ကြသွားတဲ့အချိန်ကြလို့ရှိရင်လည်းဘာဖြစ်လဲဆိုတော့ဒီပစ္စည်းတွေကငါတို့ကဟိုဟာပေါ့ပြန်ပြုံးကဘာလို့လဲဟိုရောင်းစားရတာပေါ့အဲ့တော့အမတကယ်ချင်းနဲ့စကားပြောတော့တကယ်ချင်းနှစ်ယောက်နဲ့စီးပွားတက်တာအတူတူစီးပွားကြတာအတူတူဖြစ်တဲ့ခါမှာအမကသူနဲ့စကားတွေပြောကြတာပေါ့သူလည်းကြတယ်လူဖြစ်နေတယ်ကိုလည်းကြနေတဲ့အချိန်မှာကြတော့ကိုရဲ့ဘာဖြစ်လဲဒီဟာတွေကတပိပိချင်းထုံနေတာမှမရှိတော့ဘူးပေါ့မရှိတဲ့ခါကြတော့လေ
ငါငါပြောတာအကြောင်းပြောတာပါငါလို့ကိုဖန်စီရမ်းကြိုက်တယ်အမရွှေချိနေတော့အမဖန်စီဝတ်တာဖန်စီတယ်အဲ့လိုမျိုးကလိုကလိုက်တယ်ဆိုတော့တအားဝါသနာပါတာပေါ့နော်အဲ့ပစ္စည်းဒီပစ္စည်းတွေရှိတယ်ကိုအဲ့လိုမျိုးတွေဝတ်တတ်တယ်ဟိုကလည်းရွှေတွေပါကြီးတော့အမကဟိုအမေခန်းတို့အမခန်းတို့ကြောင့်အမလက်ကောက်တယ်အများကြီးတယ်အမေတွေဆိုပေါ့အဲ့လိုတွေဝတ်ရတာပေါ့အဲ့လိုတွေဝတ်ကြဆိုတော့ရိုးရိုးဒီလိုမျိုးဖန်စီဟိုကဘလဲဟိုဘလဲ relax ဆိုလို့ရှိရင်မဟုတ်ဖန်စီတွေငါခတ်တယ်ဆိုတော့ဖန်စီတွေဝတ်ကြတာပေါ့အဲ့လိုမျိုးဆိုတော့အတငယ်ချင်းနဲ့ဘာပြောလဲဆိုတော့အမလေးတွေ့တယ်မလားနေလို့ဖန်စီနဲ့ငါတို့တကယ်ယတနာတွေနဲ့ကြောက်လို့ရှိရင်ငါတို့ဥပမာတစ္ဆာရှိတာဘယ်လိုဖြစ်မလဲလို့တကယ်တမ်းကြောက်ကြံတမိုးကြီးပေးဝယ်ပြီးတော့မှလည်းတို့ငါတို့တစ္ဆာမရှိလို့မရှိတဲ့ချင်းကတို့ကအရင်ထုတ်သွားတာဖန်စီကြတော့ငါတို့တကယ်တစ္ဆာရှိတယ်ငါတို့တက်တလုံးငါတို့တည်တည်သူရှိနေပါတကယ်ချင်းအဲ့လေနင်တို့တော့ချင်းဖန်တွေ့တတ်တယ်ဟုတ်တယ်ဟုတ်တယ်မှန်နေအဲ့လိုမျိုးလေးပေါ့ဟာတပြောကြတာပြောတာပါအဲ့လို